ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်စီ 2100 ကျပ်ပြင်ပပေါက်စီ 4,880 ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ 1,569.2 ကျပ်ပြင်ပပေါက်စီ 3,600 ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်စီ 2,298 ကျပ်ပြင်ပပေါက်စီ 5,295 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်စီ 58.53 ကျပ်ပြင်ပပေါက်စီ 134.23 ကျပ်မလေးရှားတရင်းခေတ်ကိုစစ်ကောင်စီသတ်မှတ်စီ 450.36 ကျပ်ပြင်ပပေါက်စီ 1028 ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စီ 48,590 ကျပ်ပြင်ပပေါက်စီ 58,800 ကျပ်စကားပဲရတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စီ 44,893 ကျပ်ပြင်ပပေါက်စီ 55,100 ကျပ်ပေါက်စီရှိပါတယ်။ပေါ်ပြပါရွှေဈေးနှုန်းတွေဟာချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2465ကျပ်ပရီမီယံဒီဇယ်တလီတာကို2890ကျပ်အောက်တိန်92တလီတာကို2900ကျပ်အောက်တိန်95တလီတာကို2820ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီဈေးနှုန်းတွေကတော့စားအောင်စီတပိတ်သားကိုစစ်ကောင်စီတတ်မှတ်စီ 9,415 ကျပ်ပြင်ပပေါက်စီ 12,000 ကျပ်ပေါက်စီရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။